ငွေနော်တမရာယုံကစာနဲ့အကြောင်းကြားတောင်းဆိုထားတဲ့ပြည်ခိုင်ဖြိုးပါတီနဲ့အသင်းအဖွဲ့နှစ်ခုအတွက်အသုံးပြခဲ့တဲ့ငွေကြီးနဲ့ပစ္စည်းတွေကိုပြန်လည်ပေးအပ်မယ်လို့အရင်မကွေးတိုင်းဝင်းကြီးချုပ်ဟောင်းဥဖုံးမော်ရွှေကအကြောင်းပြန်ခဲ့တယ်လို့လက်ရှိမကွေးတိုင်းဝင်းကြီးချုပ်ကပြောပါတယ်။ဒီလိုပြန်ပေးမယ်အကြောင်းကိုအရင်မကွေးတိုင်းဝင်းကြီးချုပ်ဟောင်းဥဖုံးမော်ရွှေကဧပြီလ28ရက်နေ့ရက်စွဲနဲ့အကြောင်းပြန်ခဲ့တာဖြစ်တယ်လို့လက်ရှိမကွေးတိုင်းဝင်းကြီးချုပ်ဒေါက်တာဦးအောင်မိုးညိုကဧပြီလ28ရက်နေ့ညနေ9နာရီခန့်ကအတည်ပြုပြောပါတယ်။ဥဖုံးမော်ရွှေဘက်က ဆာနေတိုင်းအစိုးရရုံကိုအကြောင်းကြားလာရတဲ့ဆိုပြီးမကွေးတိုင်းအစိုးရအဖွဲ့က Viber ကနေဆက်လှမ်းပို့တဲ့အတွက်သူ့ရဲ့ Facebook အကောင့်မှာတင်ခဲ့တယ်လို့ရန်ကုန်မြို့ကိုရောက်ရှိနေတဲ့ဒေါက်တာဦးအောင်မိုးညိုကပြောပါရစေ။ ဥပပေါင်းမော်ရွှေကအကြောင်းပြင်ခဲ့တဲ့စာမှာနမစင်နှစ်ခုပါရှိပြီးနမစင်တဲအပိုက်ခွဲကာကြီးမှာနိုင်ငံတော်သမရာရုံးရဲ့အကြောင်းကြားစာအပိုက်ခါခွေးမှာဖော်ပြပါရှိတဲ့ပြည်စည်းရုံးနဲ့ဆက်လင်းပြီး2008ခုနှစ်ဧပြီလ30ရက်နေ့ကိုနောက်ဆုံးထားပြင်လဲလွှဲပြောင်းပေးအပ်သွားမယ်လို့ပာဝင်ကြောင်းသိရပါရယ်အပိုက်ခွဲခါခွေးနဲ့အပိုက်ခွဲကားငယ်တို့မှာတော့နိုင်ငံတော်သမရာရုံးအကြောင်းကြားစာပါအပိုက်ကားငယ်မှာဖော်ပြထားတဲ့ငွေကျပ်10တသမ5ခွန်ဘီလီယံကျော်အနက်ငွေကျပ်3500000000ကိုမေလပထမပတ်အတွင်းတိုင်းဒေသကြီးအစိုးရ အဖွဲကိုပထမအရင်အနေနဲ့ပေးသွင်းသွားမှာဖြစ်ပြီးကြန့်ရှိတဲ့ငွေတွေကတော့လုံငဲလက်ပတ်နေတဲ့အတွက်ပြန်လည်ကောက်ခံပြီးတဲ့နောက်2028ခုနှစ်ဇွန်လလနောက်ဆုံးပတ်မတိုင်မီပေးသွင်းသွားမယ်လို့အားရှိကြောင်းသိရပါတယ်။ နိုင်ငံတော်တမရယုံအចောင်းကျစားအပိုက်ကာကြီးမှပေါ်ပြထားတဲ့ငွေကျက်တင်းသသမ9ခန်းဘီလီယံကိုတော့2018ခုနှစ်ဇွန်လလနောက်ဆုံးပတ်မှတိုင်မီတိုင်းဒေသကြီးအစိုးရအဖွဲ့ထံကိုပေးသွင်းသွားမှာဖြစ်ပြီးအဲ့ဒီငွေတွေယင်းရင်းတရားတွေပြန်လည်လွှဲပြောင်းပေးအပ်မှုကိုမိမိကိုယ်စားလေအဖြစ်ရွှေတုခအသေးစားငွေရေးကြေးရေးလုံငဲဥက္ကဋ္ဌဦးကြည်ထွန်းမှတ်ပုတ်တဲ့အမှန်73မြင်းဆောင်မမတနိုင်98နဲ့969ကဆက်တွေဆောင်းရက်ပေးသွင်းမယ်ဆိုပြီးဥပုံမော်ရွှေရဲ့အចောင်းပြောင်းစားမှပါရှိရလို့သိရပါဗျာ။ အရင်အစိုးရလက်ထက်ကစီရင်ပြောင်းနေတဲ့မကွေးတိုင်းတွင်းရေနဲ့လက်ရက်တွင်းလုပ်ငန်းတွေကရရှိခဲ့တဲ့စက်တမ်းပေါင်း8000ကြောအနက်စက်တမ်းပေါင်း3000ကြောကိုမကွေးတိုင်းပြည်ခိုင်ဖြိုးပါတီမကွေးတိုင်းဖွံ့ဖြိုးရေးဖောင်ဒေးရှင်းနဲ့ရွှေတုခအသေးစားငွေရေးကြေးရေးလုပ်ငန်းတွေအတွက်သုံးခဲ့တာတွေကိုလက်ရှိအစိုးရအဖွဲ့ထံကိုပြန်လည်ပေးအပ်ဖို့ဆိုပြီးနိုင်ငံတော်သမ္မတရုံးညွှကြားရေးမှူးချုပ်ဦးကျော်ကျော်ကတိုင်းစိုးရအဖွဲ့ဝင်ကြီးချုပ်ဒေါက်တာဦးအောင်မိုးညွန့်နဲ့ပြည်ရေးကြီးဝင်ကြီးဌာနကိုဧပြီလ10ရက်နေ့ကစာပေးဖို့အကြောင်းကြားခဲ့တာဖြစ်တယ်လို့သိရပါတယ်။